စေကြောင့်ကိုမူရဲ့စေဝအဖြစ်မှာပေဖြတ်ပြီးတရားဝင်ခွင့်ပြုရေလှူရှာမှုကိုနိုဝင်ဘာလ17ရက်နေ့ညနေပိုင်းကပြုလုပ်ခဲ့ပြီးအဲဒီလှူရှာမှုမှာဦးဆောင်ပါဝင်သူလို့ဆိုရဲအမျိုးသားတဦးကိုရေစုစီဥပဒေပုံမှာ19နဲ့အမှုဖွင့်ထားတယ်လို့ဒေါက်တာမြို့နယ်ရဲ့စခန်းကနေသိရပါဗျ။စေကြောင့်ကိုမူရဲ့စေဝအဖြစ်မှာပေဖြတ်ကတရားဝင် ခွင့်ပြုရေလှူရှာမှုကိုနိုဝင်ဘာလ17ရက်နေ့ညနေပိုင်းကမဟာဗန္ဓုလပန်းချံအတွင်းမှာပြုလုပ်ခဲ့ပြီးလှူရှာမှုမှာပါဝင်သူတွေကတည့်ရွက်၆တွေပါဘန်းလုံကွန်ရှာနေရတယ်။စေကြောင့်ဒီလူငယ်ကိုမဖြတ်စေနိုင်။ဂန်းကင်ဘူတောင်းဆိုနေရမဟုတ်ပန်းကင်ဘူတောင်းဆိုနေတာ။ကင်စာသမားအတွက်စေတည့်ရွက်ကိုလွတ်လပ်ခွင့်ပေးပါအဆရှိတဲ့ဆိုင်းဘုတ်တွေကန်ဆောင်ကစုပေါင်းတောင်းဆိုခဲ့ကြပါရယ်
ာပါဝင်သူလူငယ်တဦးကလှုပ်ရှားမှုနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ဒီလိုတဲ့ကမ်ပိန်းကြောင့်တော့စေချောင်းကဒီနှစ်ကုန်ရဲ့အပူပင်ပဲတရားဝင်ပြီးတော့အမားပင်ကချန်သေးတယ်ခင်ဗျာ။ဒီအမားပင်ကြောင့်လည်းဒုက္ခရောက်နေတယ်ဘယ်လိုပြောမလဲလူငယ်တွေပေါ့နော်။နိုင်ငံတော်ကနေပြစ်ဒဏ်တွေထောင်ဒဏ်တွေအများကြီးချနေ။အဲ့ဒီအတွက်လည်းကျွန်တော်တို့လုံးနေတာပါတယ်။ Nuji for Plan ပေါ့စာရေးထားလည်းကိုတို့တွေ့မှာပါ။စေချောင်းတရားဝင်ခွင့်ပြုရေးလှုပ်ရှားမှုကိုလူငယ်တွေကဦးဆောင်ကအွန်လိုင်းမှာလှုပ်ဆောင်မှုပြုလုပ်ခဲ့ပြီးနောက်အခုလိုတောင်းဆိုမှုကိုပြုလုပ်တာဖြစ်တယ်လို့သိရပါဗျ။ဒီလှုပ်ရှားမှုကိုတပ်ဆိုင်ရာရဲစခန်းမှာခွင့်ပြုမိန့်တင်ထားခြင်းမရှိတာကြောင့်ဦးဆောင်ပါဝင်သူလို့ဆိုတဲ့အမျိုးသား2ဦးကိုငိမ့်စုစီဥပဒေပုံမှ19နဲ့အမှုဖွင့်ထားပြီးလက်ရှိမှာတော့စုံစမ်းစစ်ဆေးနေဆဲဖြစ်တယ်လို့ကျော်ရောင်းမျိုးမှရဲစခန်းကနေသိရပါဗျ။စေချောင်းကိုအမေရိကန်ပြည်ထောင်စုရှိပြည်နယ်အချို့နဲ့နိုင်ငံအချို့မှာတရားဝင်သုံးဆွဲခွင့်ပြုထားပြီးထားနိုင်ငံမှာလည်းမကြမီအချိန်ကကျန်းမာရေးအတွက်သတ်မှတ်ထားတဲ့ပမာဏအလိုက်သုံးဆွဲခွင့်ပြုထားတယ်လို့သိရပါဗျ။